ဇွန်လရဲ့မွေးနေ့ရှင်လေးတို့ရေ Happy Birthday ပါနော်ဇွန်ပန်းလေးလို့ဖြူစင်ရှမ်းသက်တင်းပြဝင်နေတဲ့ဇွန်လရဲ့မွေးနေ့ရှင်လေးတို့ရေကိုယ့်ရဲ့မွေးနေ့လေးကိုရောက်ရှိဖို့အတွက်နှစ်တနေ့ရဲ့တော်ဝတီတီကိုဇွဲရှိရှိနဲ့ဖြတ်တန်းလာခဲ့ပြီးပြီလို့ပို့ပြီးတော့ပျော်ရွှင်စရာတွေပဲရှေးရှောက်ကြုံတွေ့ရပါစေနော်ဇွန်လရဲ့မွေးနေ့ရှင်လေးတို့ရေမိုးနဲ့အတူနေထိုင်နေပေမဲ့မိုးနဲ့မတည့်တဲ့ထူးခြားသူမွေးနေ့ရှင်လေးတွေကိုတော့ခဏခဏနဲ့မကြမ်းမဖြစ်စေချင်ပါဘူးမွေးနေ့ရှင်လေးတွေဘာမှမဖြစ်ဘူးဆိုတာလောကမှာမရှိဘူးဆိုတဲ့စိတ်နဲ့ဖြတ်တန်းခဲ့ကြတာမို့တချို့လမ်းတွေကတော့အကျမ်းမဲ့ထင်ပါတယ်ကိုပေးနာသူတွေကိုငဲကြည့်နေရလို့ကိုအတွက်ကိုလည်းမိသွားတတ်သေးတယ်ထင်ပါတယ်နော်ဒါမဲ့ဒီနေ့မှာတော့ကိုအတွက်ကိုကြည့်ဖို့အတွက်ကိုတိုက်တွန်းချင်ပါတယ်ဇွန်လရဲ့မွေးနေ့ရှင်လေးတို့ရေမိုးဆက်မိုးပေါက်လေးတွေနဲ့အတူမွေးဖွားလာခဲ့ရတဲ့သူတွေမို့ဘဝမှာအေးမြမှုတွေနဲ့ပဲကြုံတွေ့ပြီးတော့ပူလာမှုတွေနဲ့ကင်းဝေးစေချင်ပါတယ်ဇွန်လရဲ့မွေးနေ့ရှင်လေးတို့ရေမွေးနေ့ရှင်တွေအားလုံးမွေးနေ့ရက်မြတ်ကစားနေ့ရက်တိုင်းမှာကံကောင်းပျော်ရွှင်ပါစေလို့အစချီပြီးတော့တောင်းဆိုလေးချွေပေးကြပါတယ်ရှေ့ဆက်ရှောင်းရမယ့်ဘဝခရီးလမ်းကိုလည်းအကောင်းဆုံးပုံဖော်ထူးဆန်းနိုင်ပါစေဇွန်လရဲ့မွေးနေ့ရက်လေးတွေကအေးမြတယ်လို့ဇွန်လပွားလေးရဲ့ဘဝတွေကလည်းအေးချမ်းပါစေလို့တောင်းဆိုလေးချွေပေးကြပါတယ်နော်